အားလုံးမင်္ဂလာပါ GDCM ပင်လယ်ပါဒီတစ်ခါလည်းကျွန်တော်ဒီ JavaScript ဒီ Spring ဘုတ်စင်တွေ့တဲ့အပိုင်းကိုပဲဆက်ရေးပါမယ်ဒီ project ကတော့ကျွန်တော်တို့ဒီ product တစ်ခုဖြစ်တဲ့အထိကိုကျွန်တော်တို့ရေးသွားမှာဖြစ်တယ်ပေါ့နော်ခုတော့ကျွန်တော် product edit view နဲ့ဟို controller အပိုင်းကိုကျွန်တော်ရေးပြပါပြီ service အပိုင်းကိုလည်းရေးရမယ်ပေါ့နော်ပြီးကျွန်တော်စမ်းကြည့်မယ်ပြီးမှလိုရရင်လိုရသလိုထပ်ပြီးပြင်ပြီးရေးသွားကြရအောင်ပေါ့နော်အရင်ဆုံး product ထဲမှာပါတဲ့ demo တွေပါတဲ့နေရာတွေမပါရရင်ကျွန်တော်တို့က validation လုပ်တဲ့အပိုင်းကိုကျွန်တော်ရေးကြည့်အောင်နားဖြစ်ခင် product ထဲက get category ကနားဖြစ်နေခင်ကျွန်တော် save လို့မဖြစ်ဘူးပေါ့အဲ့တော့ th true ဆိုပြီးတော့မှ pos exception တွေနဲ့ please enter or please select category ဆိုပြီးကျွန်တော်တို့ category ကို select လုပ်ခိုင်းအောင်if our string utils နဲ့ကျွန်တော်သုံးမယ် string utils ဘာလို့ဆို string ဆိုရင်နားလည်းဆေးရမယ် empty လည်းဆေးရမယ်ဆိုတော့ဟို string utils ကိုသုံးလိုက်တာအနည်းငယ်လေးပုံမြန်ပါတယ်ဗောနော် spring နဲ့မှာရှိပါတယ် spring string utils ကိုကျွန်တော်သုံးပြီးတော့ market name ဆိုလို့ရှိရင်ကျွန်တော်တို့ thr pos exception ဒီနဲ့ please enter name ဆိုကျွန်တော်ပေးလိုက်အောင်ပြီးလို့ရှိရင် if price က product ရဲ့ get price ကသုံးရဖြစ်နေဆိုလို့ရှိရင်လည်း thr pos exception place please enter product product price ဆိုပြီးကျွန်တော်ပြလိုက်ဒီအောင်လေးမှန်နေဆိုတော့မှကျွန်တော်တွေက repo product repo တုံးပြီးတော့မှကျွန်တော်တို့ save ဆိုပြီးတော့မှ product ကိုကျွန်တော် save လုပ်ခိုင်းမယ်ဟုတ်ပြီကျွန်တော်တို့ product list ကိုကျွန်တော်ကြည့်ကြည့်အောင် product controller တွေကပေါ့နော်ဘယ်လိုသုံးနေတာလဲပေါ့ဟို product ဆိုတာရှိတယ်ဗောနော်ဒီ product ဈေးမှာကျွန်တော်တို့ active ပဲဖြစ်ဖြစ်ကျွန်တော်တို့ add new ပဲဖြစ်ဖြစ်ကျွန်တော်တို့က category service find all and save ကိုပေးလိုက်ရောဟိုဘက်ကနေ save နေပြီဆိုရင်ဒီကောင်ကို land ခေါ်မှာပဲ product save လုပ်မယ် validation လုပ်မယ် error တက်ရင် error ပြမယ်ပြီးရင်သူက category set လုပ်မယ် search လုပ်ခိုင်းမယ် search လုပ်ခိုင်းမယ်ဗောနော်ဒီကောင်နေပြီးသွားလို့ရှိရင်သူတို့ရဲ့ product edit ထဲက save ထဲမှာသူ့ကို land ခေါ်မှာဖြစ်တယ်ဗောနော်UI နဲ့ demo တွေနဲ့ product တွေကို set လုပ်တယ် save နဲ့လောက်သုံးပြီးတော့ save လုပ်ခိုင်းတယ်ပြီးလို့ရှင်ဒီ pop up ကို close ဆောက်လုပ်မယ်အဲဒီကြားထဲမှာဒီ accept ထဲမှာ exception ဖြစ်နိုင်တယ်ဘောနော်ဖြစ်လို့ရှင်သူက label မှာပြမယ် close ဆောက်တော့လုပ်လို့မှာမဟုတ်ဘူးဟုတ်ပြီကျွန်တော်တို့ဒါကို run ကြည့်အောင်ဗျာကျွန်တော်က product list ကကျွန်တော်တို့ဒီ UI မှာမရေးရသေးတာရှိသေးတယ်ဗောနအဲ့တော့ဟိုတခါလေးတော့လုံးလုံးမပေါ်သေးပါဘူး run ကြည့်လိုက်မယ်ပြီးသွားပြီကိုရေးသင့်တဲ့ထင်တဲ့ဟာတွေရေးလိုက်တယ်ပြီး run ကြည့်တယ်ပြီးတော့ load နေရာတွေလိုက်ပြင်လိုက်မယ်ဆိုတဲ့ပုံစံနဲ့လည်းသွားလို့ရပါတယ်ဗောနကျွန်တော် admin နဲ့ login လုပ်ခိုင်းတယ်ပြီးရင်ကျွန်တော် product တွေကိုကျွန်တော်သွားကြည့်မယ်ဟိုကွန်ပိုဘောက်စ်မှာ off ဒီနေရာမှာဒီလိုကြီးထွက်နေသေးတယ်ဗောနော်ဒီကောင်လေးအဆင်မပြေသေးဘူးဗောနော်ကျွန်တော် add ကိုနှိပ်ကြည့်မယ်ဗောဟော exception တက်နေသေးတယ်ဗျာကြောက်ပါဘူးလေနားပါနေ exception တက်နေ product edit product get category ထဲမှာလာဒီနေ့နေရာမှာ9 point ရ exception တက်နေသေးတယ်ဗောနော်ဟိုခဏနေပါဦးကျွန်တော်ပြန်အဲ့ဒါကိုဘယ်နဲ့နားဖြစ်နေတာလဲကြည့်အောင်ဗောနော်ဟို run ကြည့်လိုက်အောင်ဗျာ
developer run လိုက်ကောင်းပါနည်း background နားဖြစ်လို့ဆိုတေချာသိပြီဆိုကျွန်တော်တို့ကဘာကြောင့်ဆိုတာမြင်ရတာပေါ့နော်နောက်တစ်ခုပြန် run ကြည့်နေကျွန်တော်စိတ်ပူတာကစစလုံးကျွန်တော်ထည့်တော့ထည့် over save လိုက်ဒီဘက်ကိုမရောက်သေးဘူးထင်တာဒီမှာပါတော့ပါတော့ fsr category လို့ပါတော့ပါတော့ရပါတယ်ပေါ့နော်လုတ်ရင်လုတ်တယ် process ကိုသွားတယ်ကျွန်တော်ဒီ plus ကိုနှိပ်ကြည့်တယ် automatic တွေပြီးဒီမှာမနာ finalization တက်နေပြီနဲ့တွေ့တယ်ပေကောင်လာဖြစ်နေတယ်မသိဘူးနော်ကက်တဂိုရီတွေကိုကျွန်တော်ထည့်ခဲ့ပြီပေါ့ product ကလာဖြစ်နေတယ် product ကိုကျွန်တော် object စောက်ထားပြီဆိုတော့ products ကစောက်ထားပြီဆိုတော့ of ဒီကောင်ကြောင့်ပေါ့နော် this product ဒီကောင်ကမှ this ထည့်ရမှာပြဒီ product ကနားဖြစ်နေတဲ့အတွက်သူက this product ဖြစ်ရမှာနော် this product ဖြစ်နေတယ်အဲဒီတော့မှဆိုတော့ category combo ကကျွန်တော်တို့အစစ်မပြေတာရှိတယ်အဲ့ဒါကိုကျွန်တော်တို့ဟိုပြင်ပြင်ရအောင်ပေါ့နော်ဒီနားရတယ်Oh, this string again. Sorry. Okay, can run it out. process ကိုတော့ကြည့်ရပြီးတော့ဒီ plus ကိုနှိပ်ကြည့်ရ okay တက်တော့တက်လာပြီ select category မှာဒီလိုမျိုးတွေဖြစ်နေသေးတယ်ပေါ့နော်အော်ကျွန်တော်ဖြစ်ချင်တာ category ဆိုလို့ရှိရင် food ဆို drink ဆို accessory ဆိုဒီလောက်ပဲဖြစ်စေချင်တယ်ပေါ့နော်အဲဒါပေမဲ့စစောဟာတွေပါနေသေးတယ်ဆိုတော့ကျွန်တော်အဲ့ဒါကိုရအောင်ပြင်ရအောင်ပေါ့နော် okay ဒီလည်းအဲ့တိုင်းပဲပေါ့အဲအဲ့ဘိုင်းကိုကျွန်တော်ရင်ပြင်အောင်ဟိုဒါဘာဖြစ်လို့ဖြစ်တာလဲပေါ့ဆိုလို့ရှိရင်ကျွန်တော်ဒီ category enum ကြောင့်ဖြစ်နေတာဖြစ်တယ်ပေါ့နော်ဟို category enum ကလည်း entity ကြောင့်ဖြစ်နေတာဖြစ်တယ် entity တွေကဒီ category ကိုကျွန်တော်တို့ဟို to string နဲ့ override ကိုကျွန်တော်တို့က to string ကို override လုပ်မှာပေါ့ to string သူတည်းမှာပေးတဲ့ to string မဟုတ်ဘဲね yes ဆိုပြီးတော့သူကတော့ name ကိုပဲ return ပြန်တယ်equation over hash code ကိုလည်းကျွန်တော်တို့တခါရဲ့ data class ကိုသုံးတဲ့နေရာမှာကျွန်တော် equation hash code ကလည်း override လုပ်ကြတာကောင်းတယ်ဗျ။အော် id 2 in 2ရဲ့လို့ပဲကျွန်တော်သတ်မှတ်ရအောင်။ equation hash code က id 2 in 2ရဲ့လို့ပဲသတ်မှတ်ရအောင်ဟုတ်လား။ဟို id 2ရပြီ။မဟုတ်လို့ရှိရင်သူကဒီ category list ကို select လုပ်တော့က object တခါစောက်တယ်။အဲ့ဒီ object ရဲ့ memory address နဲ့ကျွန်တော် product တွေကိုပြန်လုပ်တဲ့အခါမှာ category object တစ်ခုကိုပြန်စောက်တယ်အဲ့ဒီ memory address မတူရင်မတူဘူးလို့သွားယူဆနေနိုင်တယ်အဲ့တော့ကျွန်တော်တို့ကသူ့ရဲ့ contents တူရယ်ဆိုရင်တူရယ်လုပ်ချင်တဲ့အတွက် equal နဲ့ hash code ကိုကျွန်တော်တို့ကဒီလိုမျိုးပြန်ပြီးလုပ်ထားလိုက်ပါမယ်ပေါ့နော် okay ကျွန်တော်ပြန် run ကြည့်အောင်ဗျဒီတစ်ခါတော့ကျွန်တော်တို့ဒီ save လုပ်တဲ့အထိကျွန်တော်ပြန်စမ်းကြည့်လို့ရမယ်နဲ့တူပါတယ်ဗောနော so so တော့ကျွန်တော်ဒီ to string override လုပ်ရတဲ့ဒီမှာထွက်လာတဲ့ demo တွေကကျွန်တော်သိတဲ့ demo တွေဖြစ်သွားပါပြီဗောနော okay ထားလိုက်ပါ select category တွေမှာကျွန်တော် fruits ပေါ့ဒီမှာတော့ potato chips price က500လို့ပြလိုက်ပါ remark ကတော့ဒီ
chip ဆိုပြီးအဲတကယ်တမ်းကျတော့ဒီမှာတန်ဖိုးဝင်လာပါတယ်မပြနိုင်တာဖြစ်တယ်ဒါပြဖို့တကူကျွန်တော်မရေးခဲ့လို့ဖြစ်တယ်ဗောနော်အဲအဲ့ဒါကိုကျွန်တော်တော့ရေးလိုက်အောင်ဗောနော်တော့ရေးလိုက်အောင်ဟို exit လုပ်ကြည့်ပြီးတော့မှဒီ products effect ဆံပါလဲမှာဘယ် column မှာဘာပြမလဲဆိုတော့ကျွန်တော်တို့မရေးထားခဲ့ဘူးပေါ့နော်မရေးထားခဲ့ဘူးတဲ့ဒီလိုမျိုးဖြစ်နေတာဖြစ်တယ်ပေါ့နော် okay id မှာတော့ id ပြမှာဟုတ်ပြီ cell value factory တဲ့က properties value factory ရဲ့ properties နေရာမှာ id လို့ကျွန်တော်ပေးပါမယ်category နေရာကိုလည်းကျွန်တော်တွေကပြင်မယ်ဗောနော် cell value factory တဲ့က properties value factory ရဲ့ properties ဆိုဒီနေရာမှာ category object လာမှာပဲဒါပေမဲ့သူ့ရဲ့ distinct ကို override လာတော့ category လို့ပေးလို့ရှိရင်သူ့ရဲ့ name ကပြနေပါလိမ့်မယ်ကျွန်တော်တို့တူတူလုပ်ရှာမလုပ်ပါဘူး product name မှာတော့ကျွန်တော် name ကိုပြမယ် cell value factory ထဲမှာproperty value factory ရဲ့ properties မှာကျွန်တော်တို့ဒီနေရာမှာ name ကိုပြမယ် village ကို yes or no နဲ့ပြခြင်းတယ်ဘောနော် yes နဲ့ yes လို့မဟုတ် no နဲ့ပြခြင်းတယ်ပေါ့ so value factory ထဲမှာ price ကတော့ property value factory ရဲ့ properties နေရာမှာကျွန်တော်ပြရအောင်စီ priceSTR လို့ပြလိုက်အောင်ဗျ price str ဆို price str ဆို property ဆိုကျွန်တော်တို့ရဲ့ဘွားထဲမှာမရှိဘူးဒါပေမဲ့ getter ရေးမယ်ဆိုရင် get price str လို့ရေးလိုက်လို့ရှိရင်ကျွန်တော်တို့ရနိုင်ပါတယ်ဗျာနော်အဲ့ဒီတော့ cell value factory တွေက property value factory ရဲ့ properties နေရာမှာ vlid village str လို့ကျွန်တော်ပြလိုက်မယ်ဘာလို့ဆိုမရှိသေးဘူးရတယ်ထားထားလိုက်ပါ remark ကိုလည်းကျွန်တော်ပြန်ပေးကြည့်အောင်cell value factory ရဲ့က property value factory ရဲ့ property မှာ rem ရာ key remark လို့ပေးလိုက်အဲမရှိတာကကျွန်တော် value string နဲ့ price string ကမရှိဘူး price ဆိုရင်ညာကျွန်တော်တို့တော့လုံးခွဲတယ်ဆိုရင်ဟာကိုကျွန်တော်တို့သွားခြင်းတယ်ဗောနော်အဲမှာ utils မှာကျွန်တော် utils မှာ menu တော့ရှိတယ် format utils ဆိုကျွန်တော် class ခုရေးအောင်ဗျာ format ဆက်ပတ်သက်တဲ့ utils လို့ဒီဒီကိုကျွန်တော်ဒီမှာထားခြင်းနေပါတော့ဒီတော့ဒီမှာ private static final d ci decimal format d decimal format ကိုကျွန်တော်တို့ new d decimal format hash တုံးရဆိုပြီးကျွန်တော်တို့ပြည့်ကြရအောင် okay ဒီနေရာမှာကျွန်တော်တို့ publicstatic format format number ဆိုကျွန်တော်ပြရအောင်ဒီနေရာမှာ int ပေါ့နော် data ဆိုရင်ကျွန်တော်က return decimal format ဆိုပြီး data ကိုကျွန်တော်ပေးလိုက်pn public static string prsa pass number oh string လောက်ပါကြ int လောက်ပြလိုက်အောင်နော်ဆိုပြီးတော့မှ string str ကိုကျွန်တော်တို့က return decimal format pass n ပေါ့နော်ဆိုပြီးတော့မှ str ဆိုပြီးတော့မှ int value ကျွန်တော်ပြန်ပြောင်းပေးလိုက်အောင်အဲဒီနေရာမှာကျွန်တော်တို့ try catch နဲ့ပြီးပြီးတော့မှ new ညာဒီကောင်ကဒီထဲမှာ exception လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီခါလေးတော့ဒီ java ရဲ့
ဒီချက် exception เนี่ยเนเน่ลุชุบတဲ့အပိုင်းပါလေဗျ run exception ပြန်ပြောင်းပေးလိုက်အောင်ဗျ run exception ပြောင်းပြီးတော့ပြန်ပေးလိုက်အောင်ကျွန်တော်တို့ရတာဟိုဒီကောင်ကတခြားတစ်နေရာမှာကျွန်တော်တို့ပြန်ပြီးပြန်ထည့်ပါဗောကျွန်တော် run exception number format exception ဆိုပြီး number format exception နဲ့ပြစ်လိုက်အောင်right now is string format so ပြီးတော့မှာဒီ str ရဲ့ format ကမှားနေတယ်ဆိုပြီးကျွန်တော်တို့ပြန်ပြီး number format is issue ပြန်ပြီး throw လိုက်အောင်ပါနော် okay ဒါကိုကျွန်တော်တို့ပြန်မှသုံးမလဲဆိုလို့ရှိရင်ဒီစစော entity တွေမှာကျွန်တော်တို့သက်ပြန်သုံးမှာပြ product ဆိုမှာပါနော်အဲ့ကျွန်တော်တို့နှစ်ခုတိုးခဲ့တာရှိတယ်ဘောနော price str public str and string get str ဆိုသူ့မှာတော့ဒီ property ဆိုမရှိဘူးဒါပေမဲ့ getter ကိုကျွန်တော်တို့ရေးလိုက်တယ် return format utils ဆိုမှာကျွန်တော်တို့ format number ဆိုပြီးတော့မှကျွန်တော် price ကို format လုပ်ပြီးပြန်ပေးမယ်in public string get valid str သူမှာ getter ပါလာတယ် return valid valid ဖြစ်တဲ့ဆိုရင်ကျွန်တော် yes ကို return ပြန်မယ်မဟုတ်ဘူးဆိုလို့ရှိရင်တော့ no လို့ return ပြန်မယ်ဒီကောင်ကဗျာကျွန်တော်တို့ဒီ product တွေကိုဘလို့တွေထည့်လို့ထည့်ထားတယ်ဗျာproduct master မှာတော့ကြည့်လို့ရတယ်ဒါပေမဲ့ရောင်းတဲ့ချိန်မှာ valid မဖြစ်ဘူးဆိုရင်ရောင်းတဲ့ဈေးထဲမှာထွက်မလာဘူးဆိုတော့တုံးနေတဲ့အတွက် div valid ဆိုတဲ့ဟာလေးကိုထည့်ထားတာဖြစ်တယ်အဲ div valid နဲ့ပတ်သက်ပြီး product list ကနေပြီးတော့ကျွန်တော်တို့ကပြန်လုပ်မှာဖြစ်တယ် loss error ကျွန်တော်တို့ twin လိုက်တဲ့ဟာဝင်သွားတယ် edit လုပ်လို့ရတယ်ဒီဆိုရင်မစိုးပါဘူးပေါ့နော်ဟို product ရဲ့ state ကို brown တာခဏနေကြရင်ကျွန်တော်ပြန်နောက်တစ်ခေါက်ကြမှာကျွန်တော်ထပ်ရေးပါမယ်ပေါ့နော်ကျွန်တော်စတိတ်ကြအောင်နော်ဆိုပြီးကျွန်တော် save ကြည့်လို့အဲဆောဆောတော့မပေါ်ခဲ့တဲ့ demo တွေကဒီမှာပေါ်လာပါပြီ develop လုပ်နေကြည့်ရဲကျွန်တော်ညမှာ edit product ဖြစ်သွားတယ်ဖို့ပြနေတယ် potato chips ਆ နေပြီးတော့မှာအာဒါဆိုလို့ရှိရင်အာ oh no as a alt sort potato chips စာမပါတဲ့ potato chips ဆိုရင်ပြောင်းလိုက်တယ် edit လည်းလုပ်လို့ရတယ်ဘောနော် edit လည်းထည့်လို့ရတယ် edit လည်းလုပ်လို့ရတယ်ဒါပေမဲ့စသလို့ state တွေကိုကျွန်တော်ပြောင်းနေတယ်ဆိုတဲ့နေရာမှာကျွန်တော်လုပ်လို့မရသေးဘူး double click mode တော့ဘယ်နဲ့ကျွန်တော်တို့ဟို right click menu နဲ့တွားတဲ့ပုံစံကိုကျွန်တော်တို့ตอบที่ใจอ่ะเนาะเออအခုပဲရေးလိုက်ပါမယ်โอเคကျွန်တော်တို့ဒီမှာဆက်ရေးလိုက်မယ်ဟို context menu ကိုကျွန်တော်သုံးမယ် double click ဆိုတစ်ခုပဲသုံးလို့ရမှာ context menu ဆိုရင်နှစ်ခုလုပ်လို့ရမှာဖြစ်တယ်အဲ့တော့ product ဆင်မှာကျွန်တော်တို့ထပ်ပြီးတော့ menu တိုးရအောင် initialize လုပ်တဲ့ချိန်မှာသူမဟုတ်တော့ပဲနေပေါ့နော်အော်ကျွန်တော် context menu ကို menu တစ်ခု item menu item ဆိုရင်ဒါဒီကောင်ကတော့ဒါဆိုရင် edit edit ဆို new menu item edit edit plot usg နောက်ထပ် menu တစ်ခုထည့်ပါ menu item change state ပေါ့နော် new menu item ဆိုပြီးတော့မှာ
change status ကိုပြောင်းမယ် village ဖြစ်တယ်မဖြစ်ဘူးဆိုတာကိုကျွန်တော်ပြောင်းမယ်ဆိုတဲ့ဟာပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီထဲမှာကျွန်တော်ရေးကြည့်အောင်ပေါ့နော်ဟို edit ကတော့ကျွန်တော်တို့က edit ID edit set on action သူ edit ကိုလုပ်လို့ရှင်ဒီထဲမှာရှိတဲ့အတိုင်းပဲ product တွေကဒါတွေကိုစစလုံး edit လုပ်ဒီ code တွေပေးမလားအဲ့တော့ဒီ product ဆိုကျွန်တော် delivery ရယူရဲနားမှုတော့မှကျွန်တော်လုပ်တယ်ဆိုတဲ့ဟာကိုကျွန်တော်ရေးလို့ရတယ်ဒီရောက်ကဟာတော့ကျွန်တော်ဖြတ်လိုက်ပါ double click နဲ့ကျွန်တော်မသုံးတော့ဘူးပေါ့နော်အဲပြီးတော့မှကျွန်တော်တို့ change state set on action ဆိုလို့ရှင်အဲဒီမှာကျွန်တော် event ဆိုပြီးတော့မှဒီမှာကျွန်တော်တို့ယူကြည့်အောင်ပေါ့နော်သူ့ကိုလည်းကျွန်တော် confirm dialog လေးနဲ့ကျွန်တော်တို့သွားခြင်းနဲ့ချက်ချင်းဟိုကြောင်းလိုက်တာနဲ့မဟုတ်ဘဲနဲ့ confirm dialog နဲ့ကျွန်တော်သွားခြင်းကျွန်တော်စီမှာ dialog ရှိရပေါ့နော် dialog ပြတာလေးရှိရ dialog ပြတာလေးမှာကျွန်တော်တို့ဆက်သွားကြည့်အောင်ပေါ့နော်အဲဒီမှာကျွန်တော်တို့dialog ပြတာကိုကျွန်တော်သုံးကြည့်အောင်။အဲကျွန်တော် dialog ရဲ့ dialog ပြတာကိုကျွန်တော်တို့ခေါ်ပြီးတော့မှပြတာကိုကျွန်တော်ယူမယ်။သူ့ရဲ့ title ကတော့ CCNG chain status title ပေးတယ်။ပြီးတော့မှသူ့ရဲ့ message ဒီ want to change status status of product sorry ဟာပါလာလိမ့်မယ်ဘောနော်အဲဒီကောင်းလေးပြကျွန်တော်တို့သူ့ရဲ့ name ကိုကျွန်တော်ယူလိုက်အောင်ဗျအဲ string ကိုကျွန်တော်ယူပြီးတော့မှာ format ဆိုပြီးတော့မှာရခိုင်နှုန်း s လို့ပြလိုက်အောင်ရဟန်းတို့ s လို့ပေးပြီးတော့မှဒီနေရာမှာကျွန်တော်တို့ဘာပေးမလဲဆိုတော့ product ရဲ့ get name သူ့ရဲ့ဂျမ်းမို့ change လုပ်မှာလားဆိုပြီးတော့မှ okay action listener ဆိုတဲ့နေရာမှာကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ကျွန်တော်ယူလိုက်မယ်အဲပြီးတော့မှကျွန်တော် build လုပ်မယ် pin show ဆိုတာပြောင်း okay ဖြင့်ဘာလုပ်မလဲproduct ကိုကျွန်တော်တို့က set village ကို product ရဲ့ is village ကိုပြောင်းပြန်ထည့်ပေးလိုက်ပြီးလို့ရှင် service ကိုသုံးပြီးတော့ product service ကိုသုံးပြီးတော့ကျွန်တော် save လုပ်ခိုင်းမယ်ဒီကောင်က save လုပ်ရုံပဲပေါ့နော်အဲဒီလိုမျိုးကျွန်တော်ပြန်လိုက်တယ်ပေါ့နော်အဲ dialog လေးနဲ့ confirm လုပ်ပြီးမှ confirm လာတော့မှ okay save ဆိုတာကိုသွားမယ်ပေါ့နော်အဲ cancel နှိပ်လိုက်လို့ရှင်တော့သူက okay ဆိုမှ save မယ် cancel နှိပ်ရင်တော့သူ pop-up ကိုပိတ်သွားလိမ့်မယ် dialog ကိုပိတ်သွားလိမ့်မယ် okay ဒါဆိုဒီမှာဒီအောက်မှာကျွန်တော်တို့ကဒီ menu item တွေကိုကျွန်တော် table view တွေကိုတက်ထည့်မယ် table view set on context menu set context menu new context menu ဆိုပြီးတော့မှသူ့ထဲမှာကျွန်တော်edit ပါမယ်ပြီးရင် change stage ဆိုပြီးနှစ်ခုထည့်ပေးလိုက် edit လုပ်မှာလား status ဆိုပြောင်းမှာလားဆို context menu ထည့်ပေးလိုက်အော်ကျွန်တော် run ကြည့်လိုက်အောင်နော်အဲ context menu လေးကအသုံးဝင်ပါတယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့အဲဒီမှာရေးထားတဲ့ dialog ကကျွန်တော်တို့ရေးထားတဲ့ dialog custom dialog ဖြစ်တဲ့ dialog filter ကိုသုံးပြီးတော့မှသူ့ title ကိုသတ်မှတ်တယ် message ကိုသတ်မှတ်တယ်ပြီးရင် okay ဖြစ်ရင်မလုပ်မလဲဆိုသတ်မှတ်တယ်ပြီးရင် bit လုပ်ပြီးတော့မှပြန်ခိုင်းလိုက်တာဖြစ်တယ်ဟုတ်လားအဲဒီမှာကျွန်တော်တို့ admin ဆိုပြီးလုပ်ရင်လုပ်ခိုင်းမယ်ပြီးရင် product ဆိုထပ်ထည့်ရမှာပြထပ်ထည့်ရမှာမရှိတော့ဘူးဟုတ်လားဟို category ကို full set ပြီးတော့မှအဲဒါတော့ bb queues ကျွန်တော်သုံးတော့ပြောအားကိပေါ့ဒီဒီကျူးဆို so we save it okay
ဆိုတော့ဒီလိုမျိုး right click ကိုထောက်ပြီးတော့ကျွန်တော်ဒီနေရာမှာ edit product နဲ့ edit product ဖြစ်လာရဲ့ pop bbq and saled select ဆိုပြီးကျွန်တော် save လုပ်ဆိုရင်ပြောင်းလို့ရတယ်ဆိုတော့တွေ့နိုင်တယ် status ကိုကျွန်တော်တို့ပြန်ပြီး update လုပ်ခြင်းလဲဆိုရင် change status ဆိုရင် dialogue want to change status of bbq okay လို့နေကြအောင် cancel နဲ့ cancel ဆိုဘောင်းကြည့်ပေါ့နော်အဲနောက်တစ်ခု change status ဆိုသွားတယ် okay လို့နေကြအောင် off ဒီကောင်က search ပြန်နေမှာရပါလားလို့ဖြစ်သွားပြီပေါ့နော်ကျွန်တော်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော် update မလုပ်ခဲ့လို့ဖြစ်တယ်ပေါ့နော်အဲအဲ့ဒါကိုကျွန်တော်တို့ဟိုထပ်ပြန်ဖို့လိုပါတယ် okay ဒီမှာနေကြည့်လိုက်တယ်သူကျအားလုံးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ search ကိုတစ်ခေါက်ပြန်လုပ်ခိုင်းလိုက်ဟို table view ကိုပြန်ပြီး update မလုပ်ခဲ့လို့ဒီလိုဖြစ်နေတာဖြစ်တယ်ပေါ့နော်ပြန် run ကြည့်လိုက်အောင်အာဒါမှကျွန်တော် search ရမှာပြီးသေးပြီ။နောက်တစ်ခေါက်ကဒီနေ့ကျွန်တော်ရှိသမျှ get all ကိုကျွန်တော်ပေးနေတာဖြစ်တယ်ပေါ့နော်။ဟို dynamic search ကိုကျွန်တော် set လုပ်ရအောင်ပေါ့နော်။တကူတော့ထည့်ကြည့်အောင်။ foods bbq bbq I'm sorryไปซะตรงเนาะเนี่ยคือมาร์กับ P O R K P O P N S A L E D select ซะ view save นี่โอเคทีนี้มา edit products change status ก็จะเราลงขึ้นมา yes ဆိုလို့ရှင် okay ဆိုလို့ရှင် no ဖြစ်သွားမယ်ပြန်ပြီး change status ဆိုကျွန်တော်ပြန်နေခြင်းမယ် confirm လာရင် okay လို့နေလိုက်ရင် yes ပဲဖြစ်သွားမယ်အဲဒါဆိုရင်ကျွန်တော်တို့က product နဲ့ပတ်သက်ပြီးတော့ဟိုရေးလို့ရတဲ့အပိုင်းကတော့ကျွန်တော်တို့ product management နဲ့ပတ်သက်ပြီးကျွန်တော်တို့ရေးတဲ့အပိုင်းကတော့ပြီးတော့ပါပြီ။ဒါပေမဲ့ဒီခုကြာမှလည်းဒီမျိုး dynamic search တွေကျွန်တော်လုပ်ဖို့လိုသေးတယ်။အဲနောက်တစ်ခေါက်ကတော့ကျွန်တော် dynamic search ကိုကျွန်တော်တို့ပြင်ပါမယ်ပေါ့နော်။ဟို sprint.jp ရဲ့ custom repository တစ်တစ်ခုကိုရေးပြီးတော့ကျွန်တော်တို့အသုံးလိုလောက်တဲ့ method တွေကိုထည့်ထားပြီးတော့ကျွန်တော်တို့ရဲ့ repository အားလုံးမှာဒါတွေအသုံးချနေဆိုတဲ့အပိုင်းကိုကျွန်တော်တို့ပြန်ရေးပါမယ်ပေါ့နော်။အဲ့နောက်တစ်ခေါက်ကအဲ့ဒါကိုရေးပါမယ်။အဲ့အဲ့ဒါပြီးသွားပြီဆိုတော့ဗျာကျွန်တော် POS ကိုရေးရမယ်။ပြီးရင် save ဆိုရေးရမယ်။ပြီးရင်ဒီ home menu dashboard ကိုကျွန်တော်ရေးလိုက်မယ်ဆိုရင်တော့ဒီ application လေးကပြီးသွားမှာဖြစ်ပါတယ်ပေါ့နော်။ဒီတစ်ခေါက်တော့ဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။ JDC ကမြန်လင်းဖြစ်ပါတယ်။